2014ကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးကျင်းပဖို့ရပိုင်းမဲ့လို့ပါတော့တယ်ဒီဘောလုံးပွဲတွေကျင်းပသွားမယ့်မြို့ကြီးတွေကိုကျွန်တော်တို့သွားကြည့်ခဲ့ကြတာမနေ့ကဆိုကာနီဗယ်ပွဲတော်တွေသချင်းတန်တွေနဲ့ရင်ခုန်စရာရောင်စုံမြို့ကြီးဖြစ်တဲ့ Recife မြို့ကြီးစီကိုပရိသတ်များကိုခေါ်သွားပေးခဲ့ပြီးပါပြီဒီနေ့တော့ Brazil ရဲ့မူလပထမမြို့တော်လည်းဖြစ် Capoeira ကိုခံပညာချက်မြုပ်ရာ Salvador မြို့ကြီးစီကိုသွားကြည့်အောင်လားခင်ဗျာအာဖရိကဝိညာဉ်တွေရှင်သန်နေတဲ့ Brazil ကမြို့ပါဒီမှာအာဖရိကနဲ့အမေရိကလာပေါင်းစုံမိနေပါတယ်။ကမ္ဘာအကောင်ဆုံးဘောလုံးသမားတွေကတော့ဟော်ဒီဖွန်တီနိုဗာကွင်းကြီးထဲမှာအပြိုင်ကျဲကြပါလိမ့်မယ်။တချိန်ကဘရာဇီးလျရဲ့မြို့တော်ဖြစ်ခဲ့တဲ့ဆယ်ဗေဒိုဟာအာဖရိကတိုက်ကကျွန်းတွေကိုခေါ်သွင်းလာရဝင်ပေါက်လည်းဖြစ်ခဲ့ပါတယ်။အဲ့ဒီအမွေကဒီကနေ့အထိမျိုးဆက်အလိုက်တည်လာခဲ့တာလည်းတွေ့နိုင်ပါတယ်။ကောက်ွက်နဲ့တိုက်ကွက်ပေါင်းထားတဲ့ကာပွေရာပြကွက်ပါကျွံပြုတ်ခံရသူတွေကကိုလိုနီအရှင်သခင်တွေကိုခုခံတော်လှန်ခဲ့ရာကပေါက်ဖွာလာတဲ့ကုခံပညာတစ်မျိုးပေါ့ Aqueles viram a possibilidade de se utilizar dos movimentos da capoeira တခြားလူတွေဘရာဇီးကိုရောက်လာတဲ့အခါကိုထိလက်ရောက်စော်ကားခံရမှာကိုကာကွယ်တဲ့အနေနဲ့ဒီကွက်တွေကိုတင်ယူကြတယ်လေဘရာဇီးဘောလုံးသမားတွေတောင်သူတို့လှုပ်ရှားတဲ့အခါကာပွေရာအကွက်မျိုးတွေ့ရတာပဲကမ္ဘာဖလားကဆယ်ဗေဒိုကမြောင်းပိတ်တာတို့လုံခြုံရေးပညာရေးပြဿနာတို့ကိုရှင်းမပေးနိုင်ပါဘူးဆာဗာဒိုကစတဒီမာနာဗီလျောဇာဘောလုံးကတော့ကြိုက်ပါဗျာကျွန်တော်ရင်ကကွင်းနဲ့တမိုင်ခွဲလောက်ပဲဝေးပါတယ်ဒါပေမဲ့ကွင်းထဲဝင်ဖို့တော့မလွယ်ဘူးဗျတစ်ဖက်မှာတော့ဒီမျိုးကကျန်းပါတယ်လူမျိုးရေးခွဲခြားမှုတွေလည်းများပါတယ်တွားရည်လာရည်လည်းခက်ပါတယ်မြေအောက်ယထာလန်းစုစာဖောက်တာ18နှစ်ရှိပြီမပြီးနိုင်သေးပါဘူးဘယ်လိုခက်ခဲပဲရှိရှိမြို့ကန်တွေကတော့အမြဲတက်ကြွလမ်းဆန်းနေကြပါလေလမ်းရှာရင်တောင်မှခြေလမ်းတွေကမြူးလို့ကြွားလို့ပေါ့ဆာဗေရောမှာအယူဝါဒတွေကလည်းရောရှက်လို့ပါဒါကလည်းအတိတ်ရဲ့အမွေတစ်ခုပါပဲအာဖရိကကရောက်လာသူတွေဟာအရင်ကတော့သူတို့ရဲ့ခန္ဓာပလဲယုံကြည်မှုကိုရှုတ်ဝက်ထားပြီးကက်သလစ်လိုအယောင်ဆောင်ခဲ့ကြရပါတယ်။အခုတော့လည်းပွင့်ပွင့်လင်းလင်းကိုးကွယ်နိုင်ကြပါပြီ။ယုံကြည်မှုတွေအယောင်တွေရောရှက်လို့ပေါ့။ A 80 anos passados ninguém nem falava, entendeu? Era como uma mancha. နှစ်80လောက်ကဆိုရင်ကျွန်တွေကစဉ်သက်လာတာလို့ဘယ်သူမှမပြောချင်ကြပါဘူး။အမဲစုံကြီးတစ်ခုရှိခဲ့တယ်လို့ပါပဲ။အခုတော့ဘာသာရေးအစုံအမကိုနားလည်လာတော့အားလုံးဟာညီအကိုမောင်နှမတွေပဲဆိုတာလက်ခံလာကြပါတယ်။အာဖရိကရောက်လာတဲ့ကျွန်းတွေဒီမှာဆက်နေကြပါတယ်။ယဉ်ကျေးမှုတွေရောပြီးဖွံ့ဖြိုးလာတယ်။ဒါဒီကနေ့ဘရာဇီးလ်ပါပဲ။အမဲလကိုဒယ်ဆာဗာဒိုယ်ဆယ်ဗီဒိုမှာအကောင်းဆုံးကတော့ကာနီဗယ်ပွဲတွေပါအစိုးဆုံးကတော့လူမျိုးရေးခွဲခြားမှုပေါ့။ယဆမဲကျမဟာဆရာဝင်ပါ။ပြည်သူစေယုံနေမှာတော့ခြေနေတွေကတော်တော်ဆိုးပါတယ်။ဘရာဇီးဘောလုံးရဲ့ရှုပ်ဝက်ချက်ဆိုတာဒါများလားဒီကစားနည်းကိုဘာဘာနာလာဒီယာလို့ခေါ်ပါတယ်မြို့ထဲကလမ်းစင်းတွေကုန်းစင်းတွေမှာကစားကြတာပါဘရာဇီးကနာမည်ကျော်လာတဲ့ဘောလုံးသမားတွေတော်တော်များများကဒီလိုနဲ့ပဲစခဲ့ကြတာပါဒီမြို့မှာရှင်းရမယ့်ပြဿနာတွေကအများကြီးရှိပါသေးတယ်ဒါပေမဲ့ကြိုက်ချင်စရာတွေလည်းအများကြီးရှိနေပါတယ်ကမ္ဘာဖလားပွဲကြီးလည်းရောက်လာပြီဆိုတော့ဒီမျိုးကအောင်နိုင်ရမယ်ဆိုတဲ့တန်တိတ်ထန်အပြည့်နဲ့ဖြစ်နေပါတော့တယ်ရှင်ဘရာဇီးကဘဖလားဘောလုံးပွဲတွေကျင်းပသွားမယ့်အထက်ကဆယ်ဗာဒိုမျိုးစီကိုပရိသတ်များကိုဖန်သားပြပေါ်ကနေတဆင့်ခေါ်သွားပေးခဲ့တာပါနှိမ့်ချိုက်ကြမယ်လို့လည်းမျှော်လင့်ပါတယ်မနေ့ဖမှာလည်းနောက်ဆုံးမျိုးကြီးတစ်မျိုးကိုခေါ်သွားပေးဦးမှာပါဘယ်မျိုးလဲဘာတွေတွေ့ရအောင်လဲဆက်ဆက်စောင့်မျှော်နေကြပါခင်ဗျာ